မောရှန်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်နယ်အဖွဲ့ငပြောချီမှတမုံမြင့်ထုတ်ကုန်တင်နယ်ဖွဲ့လေတင်ကြားနေမှုတော်ရောက်ကြည့်ရှုအားပေးတဲ့သတင်းဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းနဲ့တိုင်းဒေသကြီးအစိုးရအဖွဲ့ဝင်ဝန်ကြီးများဟာမက်ရှလာကိုရဲ့နံနက်ပိုင်းကမော်ဘီမြို့နယ်ညောင်နှပင်စိုက်ပျိုးဝင်းမြေအထူးဆုံးနှစ်ရှိရတနာရွှေမိုးစိုက်ပျိုးရေးဥယျာဉ်နယ်ဖွင့်လှစ်တဲ့ငပြောချီမှတမုံမြင့်ထုတ်ကုန်တင်နယ်ဖွင့်လှစ်တင်ကြားနေမှုအောင်တော်ရောက်ကြည့်ရှုအားပေးကြတယ်လို့သိရပါတယ်ရှေးဦးစွာရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်နယ်အဖွဲ့ဟာငပြောချီမှထုတ်လုပ်သောတမုံမြင့်ထုတ်ကုန်များကိုကြည့်ရှုအားပေးပြီးတင်နန်းသားများနဲ့တွေ့ဆုံကအခုလိုတပိုင်းတနိုင်ထုတ်လုပ်နိုင်သောအရင်းလက်မှုလုပ်ငန်းတင်နာကိုစိုက်ဝင်တစားလာရောက်တင်ကြားမှုအတွက်ချီးကျူးပါကြောင်းနိုင်ငံတော်မှပြည်တွင်းထုတ်ကုန်များကိုတင်းကုန်အစားထိုးအဖြစ်ထုတ်လုပ်နိုင်ရန်အပေးကူညီလျက်ရှိပြီးစွန့်ပြေးပစ္စည်းများမှတမုံမြင့်ထုတ်ကုန်များထုတ်လုပ်နိုင်ခြင်းဟာတဘာပဝင်ခြင်းမထိခိုက်ပေမိသားစုတပိုင်းတနိုင်ဝင်ခွေအဖြစ်စီးပွားရေးအခွင့်အလမ်းများကိုဖော်ဆောင်နိုင်ပြီးထုတ်လုပ်မှုမြင့်မားလာပါကရန်ကုန်မြို့ရဲ့အများပြည်သူစီကားရာနေရာများနိုင်ငံခြားသားလည်ပတ်မှုများသောနေရာများတွင်ပြသရောင်းချနိုင်မှာဖြစ်ကြောင်းနှင့်အများစိတ်ဝင်စားသောပစ္စည်းများကိုမြန်မြန်ထုတ်လုပ်နိုင်ရန်လိုအပ်ကြောင်းပြောကြားပြီးတင်နာသားများကိုထောက်ပံ့ငွေများပေးရပါသည်ရန်ကုန်တိုင်းဒေသကြီးတွင်ရခိုဖွင့်လှစ်သောတင်နန်းဟာပထမဆုံးဖြစ်ပြီးငပြောပင်မှဆွန့်ပြေးပစ္စည်းများကိုအခြေခံကလက်မှုစည်းပွားလုပ်ငန်းလူသူများနှင့်ငပြောဆိုင်တောင်သူများအနေဖြင့်အိမ်တွင်လက်မှုလုပ်ငန်းအဖြစ်စည်းပွားရေးအခွင့်အလမ်းအသေးများအရှိစေရန်မြို့မလက်မှုပညာရေးများဖွံ့ဖြိုးတိုးတက်မှုနှင့်အတူတမိုးထားတက်စေရန်ရွေးဖွင့်လှစ်ခြင်းဖြစ်ကြောင်းတင်နန်းတွင်ငပြောပင်မှချီထုတ်ခြင်းငပြောစကူထုတ်ခြင်းငပြောဖနက်ငပြောဖျားအိမ်မျိုးစုံနဲ့အုတ်ထုံမျိုးစုံထုတ်လုပ်ခြင်းတို့ကိုလက်တွေ့လေ့ကျင့်သင်ကြားပေးတော်မှာဖြစ်ပြီးတင်နန်းကိုနနက်9နာရီမှညနေ5နာရီအထိပေးရမရှိ18နာရီအထိသင်ကြားပေးတော်မှာဖြစ်ကအခြေခံတင်နန်းပြီးဆုံးမှာကအစိမ့်မြေတင်နန်းဖြစ်သောငပြောချီဖြင့်ရကန်ရက်ချင်းဇက်ခုံရက်ချင်းချီထုတ်ယူခြင်းပိတ်ထုတ်ခြင်းပဝါထုတ်ယူခြင်းစတဲ့ဤပညာရများကိုလည်း15ရက်တက်လေ့ကျင့်သင်ကြားပေးတော်မှာဖြစ်ပါတယ်အဒီနောက်တိုင်းဒေသကြီးဝန်ကြီးချုပ်နယ်အဖွဲ့ဟာညနေပင်စိုက်ပျိုးမွေးမြေအထူးဆုံးနှင့် C7 နှင့် M5 လမ်းဆုံးရှိပုဂ္ဂလိကလုပ်ငန်းရှင်တဦးရဲ့နှစ်ဧကခွဲရင်းစိုက်ပျိုးထားတဲ့ကစွန်ချင်မောင်းငရုစိုက်ခင်းနဲ့ငါးဧကရင်းစိုက်ပျိုးထားတဲ့မြားနီအမျိုးအစားငရုစိုက်ခင်းရ၎င်းဆလပီ C3 လမ်းမော်ရှိစိန်လန်တမနှင့်ထွန်းတာရုကင်လိုတမအသင်းတို့ရဲ့ဧက200ရင်းစိုက်ပျိုးထားတဲ့မုံညင်လေးမျိုးဆလက်ကိုင်လန်ဟင်းနူနယ်ချင်မောင်းကစွန်အပါအဝင်ဟိသဟိမဲအမျိုးပေါင်း20စိုက်ပျိုးထားရှိမှုများနဲ့ကြာကန်စုအဝင်မြေသားလန်ဖောက်လုပ်ထားရှိပြီးပေါ့စ်ကားပဲပြုလို့ရမယ့်နေရာတို့အားကြီးစုစစ်ဆေးကတာဝန်ရှိသူများအားလိုအပ်သည့်များမှာကြားဆောင်သိရပါဗျ။ဒီသတင်းကိုတော့စမ်းကျော်ဦးကပေးပို့ထားပေးဖြစ်ပါရဲ့ရှင်။